ပါလက်ထက်မှာပြင်စတိုးတွေတွေ့ရတယ်တိုက်တယ်တိုက်ပြီးတော့ကားပေါ်အင်ဒီပန်ဒန့်ကိုယူသွားတယ်ယူတော့သူထွက်ပြေးတယ်အိန္ဒိယတွေအထွက်တိုက်မှာဟိုအဲ့မှာစစ်သွေးကြွားတွေကပီဂျက်တွေကဓမြလာတိုက်သွားတာဟမ်ဗီဒီယိုတွေကဓမြလာတက်တော့ဟုတ်လားကဲတော့ဒီနေ့စတမလာစစ်တရင်နဲ့နေလီပန်တစ်ဖြက်ရေတွေ့ရှိထားတဲ့တရင်ထူဆူဆောင်းထားတာကိုအချင်းချုပ်ပြီးတော့တက်နိုင်တယ်လို့ပြင်ပြီးတော့တင်ဆက်ပေးရမယ်။ဆိုတော့ပထမဆုံးတရင်ထူကတော့နေပြီးတော့တက်ကောင်းမြှော့နေတဲ့မူသေးထန်စွာရွာသွန်းချင်းနဲ့စေရေလွတ်ချင်းတို့ကြောင့်ယူတရရေကြည့်ပြီးပြည်သူမြပိမိနေကကေစေရဲ့အရေးပေါ်လိုအပ်နေလို့သိရှိရပါတယ်။ဆိုတော့ဘေးနားမှာပေါင်တွေကိုချက်ပေးထားပါပြည်သူတွေဘလူတွေကြိုးတွေ့ကြောင်နေလိုက်နေရတယ်ဆိုတော့ကိုဆိုတော့ဒီမှာကြောင်ကလေးတို့မူကောကောမှုပေါ်မှာတက်နေရတဲ့အခြေအနေမျိုးတစ်ဖြစ်နေပါတယ်ဆိုတော့ဒီကရေးပေါ်လိုအပ်နေတဲ့အကြောင်းပေါ့နော်ဆိုတော့နောက်တစ်ခုဆိုလို့ရှိရင်မြက်ဝတီကျန်းတောင်ဟိုပုံတချီလက်ကြောက်စေတို့တွင်တောင်ကျချောင်းရီနဲ့မြင့်ရီချောင်းရီမြာမင်းတက်လာမှုကြောင့်ရေကြီးမှုများဖြစ်ပွားနေလို့သိရှိရပါတယ်ဆိုတော့ဒီကကချင်အကရင်ပြည်နဲ့ခမ်းမြန်မာနေဆက်ကပေါ့နော်မြက်ဝတီမြို့နယ်ကတတော်လေးကိုရေကြီးမှုဖြစ်နေပါတယ်ဆိုတော့ဒီကချောင်းရီတွေမြင့်တက်ကိုကြောက်ရလို့အဲ့မှာတော်လေးကိုရေကြီးမှုဖြစ်နေမြင့်တက်မှုဖြစ်နေတော့သိရှိရပါတယ်ဘေးနားမှာပေါင်ချပေးတာတိုင်းပဲเนาะဒီမှာကြည့်တော့ဆိုတော့ဒီဟာကကျွန်တော်တို့ပြည်သူတွေဒုက္ခရောက်နေတဲ့အကြောင်းကိုခက်တိမီတာပြင်ပြီးတော့ပေါ်ပြပြတာပြင်ပြီးတော့ပေါ်ပြပြတာဖြစ်ပါတယ်ဆိုတော့နောက်ထပ်တရင်ကတော့ထန်းနိုင်ငံအတွက်ဖမ်းဆီးခံရပြီးနောက်စက်ကောင်စီထံသို့ပြန်လွှဲပြောင်းခံရတဲ့လူငယ်28ဦးကိုစစ်တပ်ကအတင်းအဓမ္မစစ်မှုထမ်းခံရန်ခေါ်ဆောင်စီမှာထွက်ပြေးလွတ်မြောက်လာပြီးလူငယ်များကအဆောင်စစ်သား2ဦးကိုတပ်ရွေ MA လက်နက်နယ်လက်ကိုပါယူဆောင်လာတယ်တော့ KNA KNU ပေါ့နော် KNU တမဟာ၄နေမီကနဲ့တရင် KK ရင်ပါတာနှစ်ဖြတ်တရင်ထုတ်ပြန်တာတွေ့ရပါတယ်ဆိုဒီဟာကတရင်ကောင်းเนาะကျွန်တော်တို့ဒီမှာကြောင်ဘေးနားမှာချက်ပေးထားတယ်အဲ့ဒီလူငယ်လူရည်လူကောင်းတွေကိုအဲ့မှာလူကြီးတော့အဲ့လိုတင်မပါဘူးဆိုတော့ဒီဟာကစက်ကောင်စီကအတင်းအဓမ္မကိုခေါ်ဆောင်ပြီးမှစက်မှုထမ်းခမ်းတာအဲ့ဒါကိုကျွန်တော်တို့ပြည်သူတွေကလုံးဝမလူချင်းလို့အဲ့မှာဆို့လိုက်တယ်လက်နဲ့လက်လက်တော့ပါလာတယ်เนาะဆိုတော့ဒီဟာကတရင်ကောင်းနေနေပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးဒီဟာကနမူနာစက်ကောင်စီကအတင်းအဓမ္မကိုလှောက်ခမ်းတယ်ဆိုလို့ရှိရင်တော့အဲ့မှာကြောင်တဲ့နေရာကိုမျိုးစီလောင်းပြီးမှကျွန်တော်ပြည်သူတွေစီလောင်းပြီးမှအဲ့လိုမျိုးနမူနာပြင်ပြီးတော့ပြတာဖြစ်ပါတယ်ဆိုတော့အများကြီးမပြောတော့ဘူးเนาะဆိုတော့ကျွန်တော်တို့ငွေတွေကဘလူတွေဆန်းလေပြည်သူတွေကဘလူတွေလောင်းဝတ်ကိုစစ်မှုမထမ်းချင်တယ်ဆိုတော့ပြောပြရမှာဆိုတော့ဒီဟာကတရင်ကောင်းเนาะနောက်ထပ်တရင်ကတော့ဆက်ရှောင်းနေတဲ့စက်ကောင်စီကနိုင်ငံအနှံ့တွန်းလေကြောင်းတက်ခတ်မှုများနှစ်စင်ပြုတ်လို့နေပြီးဆက်ရရွယ်မှုဂျိုးလွန်နေမှုများကိုမတန်းတင်ရွေးအင်းနှင်းချင်းနိုင်ငံနဲ့နိုင်ငံတကာအဖွဲ့အစည်းများကိုငင်းအောင်မဟာမိတ်တောင်းဖွဲ့ကပေးပို့သွားမယ်လို့တရင်ထုတ်ပြန်ထားပါဆိုလို့ဘေးနားမှာသူတို့ထုတ်ပြန်တာကိုပြင်ပြီးတော့ချက်ပေးပါမယ်ဆိုတော့ဒီဟာကသူတို့ငင်းအောင်မဟာမိတ်တောင်းဖွဲ့ကထုတ်ပြန်ထားတဲ့စာတစ်ခုဖြစ်ပါတယ်ဆိုတော့ဆစ်ရှောင်းကောင်စီကတော့ရှောင်းမေးမေးပြီးတော့ပြည်သူတွေဆစ်ရှောင်းနေတဲ့စခန်းတော်မှာမချမ်းမေးတဲ့အကောင်းလုံးကိုလည်းရင်းနဲ့ပေါင်းကျင်းနေတယ်ဒီဟာနဲ့ပတ်သက်ပြီးပုံမှန်တွေပြိုနေတဲ့ဗီဒီယိုခံကိုလည်းကျွန်တော်နဲ့တကြည့်ရမှာဖြစ်ပါတယ်ဆိုတော့အဲ့မှာရခိုင်ပြည်နယ်မှာဆိုလို့ရှိရင်သူတို့စစ်သားတွေအဖမ်းခံရတဲ့သူတွေကိုပါနော်လည်းရင်းနဲ့ပေါင်းကျင်းနေတော့ရရှိရကောင်မရှိဘူးရွတ်တန်ဖန်လေးထွက်လာပါပြီဆိုတော့ဒီဟာကတော့ဒီမှာတော့ပြတ်လို့မရလို့မပြတော့ဘူးဆိုတော့အဲ့မှာအဲ့ဒါနဲ့ပတ်သက်ပြီးပုံမှန်တွေဘလူတွေဖင်ပိတ်ငင်းလေဆိုတော့ကိုလည်းကျွန်တော်ပြပေးပြီးတော့ကြည့်ရမှာဖြစ်ပါတယ်ဆိုတော့အရင်ဦးဆုံးပုံမှန်မပုတ်တူကဘလူတွေမင်္ဂလာပါပြည်သူတော်ဝင်ကြောင်းပြောပါမယ်။ဆရာမကြီးပြည်သူတော်ဝင်ကြောင်းပြောမယ်။ဘုခံထားရင်ပြည်သူတော်ဝင်ကြည့်ရမယ်။နိုင်ငံသားတော်ဝင်ကိုကြည့်ရမယ်။မင်းတို့လည်းဘိုးမရပါဘူး။တရားထက်ပါတမတော်ကနေပြီးတော့ချမ်းမဲ့ဖွဲ့ပြီးကြီးညာလိုက်တယ်။ကြောက်သုံးကောင်။အဲ့နောက်ဒီမြောက်သုံးကောင်ရဲ့နေမြေတွေမှာတမတော်ကနေပြီးတော့လေထောင်ကနေပြီးတော့အချက်ဖက်မှုတွေနေဖြည့်ရှင်းတာရှိတယ်။နေနေတိုက်ဖြတ်တာရှိတယ်။အဲ့ဒီမှာတချို့ဘိုးကျဲခံရတဲ့နေရာတွေမှာအခုမှဆိုလို့ရှိရင်ဒါကောက်ဆစ်ဆောင်စကန်ဆိုပြီးတော့ဒီဖဲခုံဘက်ကပေါ့နော်ရုပ်တာဖိုင်တွေတွေ့ရတယ်။ကျန်ရဲသူမိသားစုတွေရဲ့ဒီပူဆွေးနေတဲ့ငွေကျိုးနေတဲ့ရုပ်တာဖိုင်တွေယူမတိကြစွာဘိုးကျဲနိုင်မှုကိုကျမတို့ဝမ်းသာပေမဲ့ပြမတိကြစွာတဲ့နော်ဝမ်းသာပေမဲ့တဲ့ဟုတ်မလားတိတိတကြကိုဆစ်ဆောင်စကန်ကိုပြစ်နေတာစစ်တပ်ကနော်ပြည်သူကိုပြစ်နေတာနောက်ဆက်တွဲအနေနဲ့အခုကင်အားမှာဖဲခုံလို့နေရာမျိုးမှာနောက်ကအာကျဲသူမိသားစုတွေရေငိုကျွေးနေတဲ့ရုပ်သားပိုင်းတွေမိရတဲ့အခါမှာကျွန်တော်တို့စိတ်မကောင်းဖြစ်ရတယ်။လူသားတွေတည်နေတဲ့ပုံမှာကိုယ်နိုင်ငံသားတွေတည်နေတဲ့ပုံမှာအားရဝမ်းသာပျော်နေတဲ့ထဲမှာစိတ်တည့်ယုံညံ့ပြီးအောက်တိုင်ကြတဲ့ထဲမှာကျွန်တော်တို့လူသားရေးသမားတွေမပါဘူး။ဘောမှာလည်းမင်းတို့အဲ့လိုပြောမှပြီးပူပြီးတော့တည်ရတယ်လို့လို့နော်မင်းတို့စစ်တပ်ကပူပြီးတည်ရတယ်လို့မင်းတို့မျက်နှာကကောင်းလို့ပို့တယ်။မျက်နှာမှာကောင်းလို့ပို့တယ်ဘလူးလူကလူစက်ကဘလူးတွေရှိလဲဆိုတော့အကောင်းလို့ပို့တယ်မျက်နှာမှာတိတာတယ်ဘုံမကြီးဟမ်ကြလားဆိုတော့ဒီဟာကဆက်ဆောင်စကန်ကိုပြမတ်တိကျဆိုတော့ကောင်းကောင်းကိုပြစ်နေတာစစ်တက်ကမဆစ်အနေနဲ့ရောက်ပိုင်းလက်နက်ကိုင်အခွဲတွေကိုဘုံရန်သူဖြစ်တတ်မှတ်တယ်
တို့တရားဆက်အနေနဲ့ခင်ဗျားတို့ကိုအကျန်းဖတ်တမလို့တမလိုက်တယ်อืมปิตุฤกโหล่ะทุติยเส้นเนี่ยหอบเหรอจ่าไล่ดิผิดแต่ด้วยจ้ายแต่เนี่ยมาจ้ายแต่ปုံซันเนี่ยเบเนเบเชิงเบเนี่ยมาบะโลปုံซันမျိုးเนี่ยไม่สู้หน่ายนี้โลยะอ่าปิตุฤกเนาะเป้เนี่ยเบ้ปั้นเบ้จ้ายตัวโลโลได้ยะอืมเอดีดูอาฉินีที่ยောက်อ่ะขะมยาโลซ้วยขอเลยอืมปิตุฤกก็ซ้วยขอเลยลาชูมาดูดิบงเจ้โลเป๋วาบิน่ะสามาบะโลเตเลยမနေ့ကဆိုရခိုင်ပြည်နယ်ပေါက်တော့ရခိုင်တိုင်းကြားကျင်နေဆိုတဲ့လူတွေပြောပြမယ်ရခိုင်ဒီမှာတိုက်ပွဲတွေဖြစ်တယ်အဲ့ဒီတိုက်ပွဲမှာခြေပြက်လက်ပြက်ဒဏ်ရာရနေတဲ့ဟာတွေကိုစေးကူတာနေတဲ့ AA ရဲ့စေးဘေးကစေးကန်းကိုတက်မတော်ကနေပြီးတော့ပေါက်တော်မြို့နယ်မှာရှိတဲ့ AA စေးကန်းကိုတီးကြဆိုတာ၄တောင်းကနေတစ်ခက်ရှင်းလင်းခဲ့တဲ့အတွက်မတာပေါ်သွားတယ်မတာပေါ်တာဘေးအဖွဲကလည်းတော့မတီးဘူးเนาะအမကုဆိုလို့၅စိတ်ကြောင့်စစ်တပ်တွေစစ်တောင်းပန်းတွေအေကဖမ်းမိထားတယ်စခန်းကိုထားတဲ့နေရာကိုစစ်တပ်ကလေရင်နဲ့ဘောင်းကြည့်လို့မတာဘူးဆိုတော့90ကျော်နေတာမဟုတ်ဘူးကိုတော်မှတန်ရာရတဲ့လူတွေကိုပြန်ပြီးတော့ကူပေးသေးတယ်အရခတ်တော်အေကနော်ကိုဆိုလို့ရှိရင်ယူတန်ဖန်တော့ထွက်လာပြီဘိုးမာတွေဖင်ပိတ်ငင်းလည်းမရတော့ဘူးကျွန်တော်အရခတ်တော်အေကထိခတ်မှုတော့ရှိရင်ရှိနိုင်တယ်နော်လေရင်နဲ့ဘောင်းတွေကြည့်တာဆိုတော့အဲ့မှာတေသွားတာကတော့ကျွန်တော်တို့မတွေ့လည်ဘူးဒါပေမဲ့အဲ့မှာဖမ်းမိထားတဲ့စစ်တောင်းပန်းတွေစစ်တပ်လက်အောက်ခံတွေတေသွားတာအလောင်းတွေလမ်းဗီဒီယိုဖန်ပြက်နက်လာပြီဘောမာတွေဖင်ပိတ်ငင်းလို့မရတော့ဘူးအေးကျမ်းပါအေးဝင်နေအေးရဲ့ကျမ်းပါအေးဝင်နေဆိုတာအေးရင်နဲ့အတူတူပဲအကျမ်းဖတ်သမားပဲတရားပြီနေမှာဘုံကျဲလို့ဘလို့တေသွားတယ်နတ်ဆံမှာဘုံကျဲလို့ဘလို့တေသွားတယ်အခုဆိုလို့ရှိရင် MNDA ဘလောက်တောင်ကြောက်သွားလဲကျူကုတ်ပန်ဆိုင်မှာစာသင်ကျောင်းတွေတောင်ပိတ်ထားတယ်လေချောင်းရံကိုကြောက်လို့ပဲအဲ့ဒါကပြည်သူတွေကမင်းတို့ကိုကြောက်နေတာစစ်တပ်ကလူမဆန်မှုတွေကိုအကောင်လုံးလောက်နေတယ်ပြည်သူလည်းမခွေးချဘူးရန်သူလည်းမခွေးချဘူးဆိုပြီးမှတိနေကြလို့အဲ့မှာစာတင်ကြောင်းတွေပြေးနေရတဲ့ချိန်မျိုးချိဖြစ်နေတာတရားကအရန်ကိုကောင်းယူမနေတဲ့မင်းတို့ကလူစစ်ကိုမရှိဘူးဆိုတာကိုပြည်သူတွေအားလုံးကတိနေလို့စာတင်ကြောင်းတော်ပြေးနေရတဲ့ချိန်မျိုးဖြစ်နေတာမှတ်ဖို့တို့ရင်အရန်ကိုကောင်းယူမနေနဲ့နော်တရားကစာတင်ကြောင်းကိုပြေးနေရတဲ့ကပြည်သူတွေကိုလိုက်ပြီးတော့ဘောင်းသေးဘောင်းချေးနေတာတက်နေတာဆိုတော့ကိုမင်းတို့ကိုတိနေကြလို့နော်ရဲကောင်ယူမနေနဲ့မင်းတို့လက်ဒီလိုပဲငင်းချာမှာစစ်တပ်ကစစ်ကြောင်းထိုးနေလို့အယက်သားတွေဘလို့ဖက်ပြေးနေရှောင်းနေရပါတယ်ငင်းချာမှာအမျိုးသမီးတွေကိုစစ်တပ်ကဘလို့ပြစ်တက်လိုက်ပါတယ်ခင်ဗျားတို့ကလင်ကြင်ပြောကြတယ်ဩတွေးတွေးမှာဆွေးနွေးကြမရှိဆိုပြီးတော့ခင်ဗျားတို့တွေးတော့အမရမခဆေးရောက်မှာတည်နေတဲ့လူကဗာလဲအမပြီးသူတွေကောင်းတော့ကိုတည်နေပါပြီတော့ဘာညာတော့ပြီးသူတွေကောင်းတော့တက်နေပါပြီတော့နော်ပြောနေကြတယ်စစ်တပ်ထဲမှာကိုဗီဒီယိုဖန်တော့ပြန်ပြီးတော့ထွက်လာပြန်ပြီအဲ့ဒါကစစ်တပ်တွေဘောမာတွေမင်းတို့ပြောတဲ့အတကြားစီဟုတ်ကဲ့လားအခုချာမှာကလင်ကကြစ်မပြောနဲ့ဟမ်ကလင်ကကြစ်လို့ရတယ်ဘယ်လိုလုပ်လဲအခုတမျိုးတော့ကြာတမျိုးနော်ခေတ်သစ်မီဒီယာကဟိုနတ်ငယ်ဆိုတဲ့အကောင်ကိုမကျင်းနဲ့ဘူးလုံးဝမကျင်းခေတ်မီဒီယာကအဲအကြဖအားပေးတယ်နော်အခုလက်ရှိမင်းချာမှာဆိုလို့ရှိရင်မင်းချန်ပြည်သူစစ်ပြည်ပဝင်များအားလုံးကိုဒီညာကပဲကျွန်မယူလေးသားပါတယ်ဟုတ်အလေးပြုပါတယ်နိုင်ငံတော်တို့ခေါင်းယူပါတယ်လေးပြုပါတယ်ဟုတ်ပြီလေးချန်ပြည်သူစစ်ခေါင်းဆောင်မတ်တီတာယူမော်ဩမတ်တီတာယူမျိုးသမီးချင်းချင်းပိတ်ကိုပဲအားကြပြီပါတယ်ဩအားကြပြီသွားလုံလိုက်ကျွန်တော်တို့ဖြစ်သည့်သူကမချစ်ဘူးဟွမတ်တီတာယူမော်လည်းတော့ကလေးချန်ပြည်သူစစ်တပ်ဖွဲ့ဝင်တွေအားလုံးကိုလေးထားပါတယ်ဟွအခုကြမှာမင်းချန်မှာစစ်တပ်ကစစ်တောင်းထိုးနေလို့အရက်သားတွေဘလို့သေးနေပါပြီဆိုတဲ့ပြည်ဖြတ်မီဒီယာကဟာလေးဟွမတ်တီတာယူမော်ရဲ့ပေးနဲ့ခင်ဗျားတို့ကိုမျက်နှာတစ်ပေးကြတယ်တော့တီးလိုက်လေမင်းရင်အိုးစောတီးပလက်ပါအောင်မင်းရဲ့ရန်ကိုလေးစားနေတဲ့ဒေနဲ့နော်မင်းမျက်နှာကရေအိုးစောတီးလိုက်ပါမတ်တီတာယူမွဲပေးနဲ့ခမားတို့ကိုပလုတ်ကျင်းပေးချင်တယ်ဟေးအဲ့ဒီပါဇက်ကိုလုံးဝကိုစီကံမရှိတဲ့ပါဇက်ကိုပလုတ်ကျင်းလိုက်အောင်နော်အဲ့ဒီမတ်တီယာဝန်ယူမွဲရဲ့ဒေနဲ့ပါဇက်ကိုပလုတ်ကျင်းလိုက်ပါအောင်လောင်းပလေပြောတယ်လို့လည်းလုံးဝကိုစီကံမရှိတဲ့ပါဇက်ကိုငါတို့ကခမားတို့អော်ခဲ့ဟုတ်မိုးရသည်ဖြစ်တဲ့အတွက်စစ်ကောင်စီကလေရင်တွေပြန်လို့မရဘူး။ဒါကြောင့်မို့လို့ဒီလိုမိုးရတီမှာခင်ဗျားတို့မန္တလေးကိုသိမ့်မယ်ရှမ်းမန်းစစ်စင်ကြီး။ခင်ဗျားတို့ကြွေးတော်ခဲ့။အဲ့တော့လာမ။အခုလိုရသည်မှာတော့မှခင်ဗျားတို့သိချင်းစိုးနဲ့သိနေပြီဆိုရင်ပွင့်လင်းရသည်ရောက်တဲ့အခါဘယ်လိုသိချင်းစိုးနဲ့သိမလဲဆိုတာအခုလည်းကကြုံပြီးတော့တရက်နဲ့ကုန်တင်ထားကြ။ဘုံမာလေကျွန်တော်တော်လိုင်းရေးတက်ဖွဲ့ကလော့ဆရာရှိတာလောက်မှာပါနော်မင်းတို့ကအရင်တော့ကကျွန်တော်တော်တောင်းနှိမ့်တောင်းကြော်လာပြီလက်နဲ့အာကူးနဲ့နော်လေရင်အာကူးနဲ့မိုက်နေကြခုချင်းထိခုကတော့ပြည်သူတွေကိုမင်းတို့ကမယံပြီးတော့ပြည်သူလေးမခွေးချရန်သူလေးမခွေးချမင်းနဲ့လိုက်လို့မှာကိုဇိုးရနေကြပြောနေကြတာဟာပဲရှိတယ်ကျွန်တော်တော်လိုင်းရေးတက်ဖွဲ့ကမင်းတို့ကအကောင်လုံးကိုရှောင်းနေတော့လေရင်အာကူးနဲ့လောက်နေတာကအမေးတမ်းပဲနော်ဒီထက်လည်းလောက်လံမှာမဟုတ်တော့ဘူးပြည်သူတွေပဲစိုးရင်ပြေးနေရတာနော်မဟုတ်ဘူးတို့ရဲ့
Kulo mendo lo mo si ga ma si ja wu le do ne tein ni bi so yin pwin le ya di yauk de kha nga ro belo te ya ma le so da aku de ka jo bi taran na kon de tha ya me di lo shin le o ma jai lu la ma jai lu shin tu jao nga jao lai nyu tho bi a pye paw cha le tu ma nga ma wa taw win shi le a di a thi sai de ko nyin ne ma the da pi tu man yin pi tu wa nai ngan naw ko tassa saung shi ya me pi tu so da nai ngan naw ne nai ngan tha ko a chan tin ne ya lo di ya ga pi tu rue ko tat tat ko sin ko ni da no ပြည်သူတွေတသက်ကိုစင်ကုန်နေတာဒေါ်လာရင်းတက်ဖို့တော့တင်းကုန်နေတာလည်းမဟုတ်ဘူးเนาะပြည်သူတွေကိုတာဝန်ကြီးရမယ်ပြည်သူတာဝန်ကြီးရမယ်ဆိုတော့ဆောင်ပေးရမယ်တာဝန်ရှိတယ်အဲ့ဒီပြည်သူတာဝန်ရင်ထဲမှာထည့်ထားရမယ်ကျန်းဖက်သမားကိုအားပေးပြီးအကျန်းဖက်မှုကိုအားပေးပြီးတေကာမှပြည်သူဘုံဘုံမပြနဲ့ပြည်သူမှန်လို့ရှိရင်ဒညိုထိုးအပြစ်ပုံချရမယ်အချိန်မဟုတ်ဘူးတာဝန်ယူရမယ်အချိန်ဖြစ်တယ်ဒီကနေ့ပြမအောင်တင်ရမို့ဆက်ပြီးကျတော့ဘိုးမတွေကခုချင်းချင်းပြီးသူတွေကိုသိနေတော့မှရန်ကိုပြောနေကြတော့နော်ဆိုတော့သူတွေအမျိုးတွေကိုထိလာပြီးတကောင်တကောင်ထိလာပြီးဆိုလို့ရှိရင်ရန်ကိုဟောင်းတော့မှဆိုတော့ဒီဟာကကျွန်တော်လော့ပြတ်စေချင်တာကျွန်တော်တို့လိုင်းတက်ဖို့တယ်အဲ့ဒီနီးနားမှာရှိနေတဲ့ဘိုးမတွေရဲ့အတန်းခွင့်ကိုတစ်ချက်လောက်လော့ပြီးကြည့်ပါဦးနော်ပြီးသူတွေဘလူရအတန်းထွက်လဲမလဲဘိုးမတွေရဲ့အတန်းဟိုတနေ့ကဗာလဲမွန်တိုဖေးကမွန်တိုဖေးကတိမ်ဘိုးမှာအဲ့ဒီစစ်တပ်တွေကိုတေးနေတာတောင်မှအကြအရန်များပြီးမှတေးနေလွတ်လို့အဲ့မှာပြည်သူတွေတက်နေပါတယ်ဆိုမှဖင်ကောင်းမျိုးအုံနေကြတယ်တက်မိသားစုတွေတေးတာအာတေးပါတယ်ဆိုမှဖင်ကောင်းမျိုးအုံနေကြတယ်နော်ဆိုတော့ဒီဟာကစစ်တပ်တွေရဲ့အဲ့သူတို့အတိုင်းဝန်းတွေကိုနည်းနည်းထိပ်ကြည့်ပြီးဆိုလို့ရှိရင်ဘိုးမာတွေဘယ်လိုပြင်ပြင်ဖင်ကောင်းပြအုံမလဲဆိုတော့ကျွန်တော်နားထောင်ရအောင်ပြောနော်မှာဘိုးမာကြော်ဆိုးကအာအဲ့ဒီရခိုင်ပြည်နယ်ကအကြောင်းနဲ့ဘယ်လိုပြင်ပြင်ငင်းလဲဆိုတော့ကျွန်တော်လည်းစစ်ပြီးတော့နားထောင်ပြင်ချက်ပါတယ်ဒါကတော့ကျွန်တော်တို့ရခိုင်လက်နက်ကိုင်ဖွဲ့ A ရဲ့မူချင်းပါဗျာအဲ့တော့ဒီချင်းနေတင်ပါဗျာငူချင်းတဲ့ငူချင်းတဲ့သူကရွတ်တံပဲမကြည့်သေးဘူးထင်တယ်ငူချင်းတဲ့ငူရမှာကဘယ်သူတွေလဲတော့မသိဘူးဆိုတော့ဒါတွေအားတဲ့ဒါတွေကသူတို့နေလဲဒါတွေကဒါစစ်သုံးပန်းတွေကိုကျမရေးချိခိုက်တဲ့ဒီစစ်သုံးပန်းတွေကိုဒီနေရာမှာစေဝါကူတာမှုပေးနေတာဖြစ်ပါတယ်တဲ့အဲ့သူတို့အဲ့လိုပြောတယ်အဲ့လိုပြောတယ်အဲ့မှာတည်ဆုံးသွားတဲ့သူတွေကမှဒါစစ်သုံးပန်းတွေပါတယ်တဲ့ပြီးရင်အဲ့တို့ရဲ့ဒီကျမကြီးဝန်ထမ်းတွေပါတယ်ဗောဗျာပြီးအနီးနားမှာရှိပြည်သူတွေပါတယ်ဗောဗျာတို့တော့ဒီလိုမျိုးတွေရေးတာဗောမျိုးစုံရေးပါတယ်အဲ့တော့ဘယ်လိုပဲရေးပါစေဘယ်လိုပဲရေးပါစေတမ်ပရဝါတော့ဒီလိုနေရာကိုဘုံကျက်တယ်ဆိုတာကအချိန်မြင့်မရှိပါနဲ့ခင်ဗျာတော့ကျင်းနေအဲဘုံမှာလေတချောင်းပြန်ဖို့တော့ဆိုခင်ဗျာမှာ73စီရှိတယ်လေးကိုထိန်းသိမ်းရတဲ့ဈေးကြီးရှိတယ်ခင်ဗျာအဲ့မှာရှိတယ်ခင်ဗျာအဲဒီပေါင်300တော့ပေါင်500ကာလာပေါင်စီကလည်းမနေဘူးခင်ဗျာအလကားတက်တော့ကျင်းနေဘူးအလကားတဲ့တော့ကျင်းမယ်။အင်းခင်ဗျာတေးသေးချာချာခင်ဗျာတီးတီးချာချာနဲ့ကိုတေးသေးချာချာအတော့အချင်းချင်းအသတင်းထောက်လန်းနဲ့တီးတီးချာသူတို့ထက်စစ်အတီးပြူးတော့တော့ကျဲတာ။အော်လွယ်ရကြအောင်မရှိဘူး။တော့သူတို့ကတော့ဗျမင်းတို့ပြောသလိုလေရင်နဲ့မေးတဲ့ဂျေတော့ဂျေတန်းကိုကျွန်တော်တို့တော်လန်ရစ်တက်ဖို့တယ်နော်တေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတူလည်းရင်မှာခုဆိုလို့ရှိရင်တနှစ်တော့မှမကြတော့အကောင်လုံးကမင်းတို့အကောင်လုံးရှင်းနိုင်လို့ပြီနော်လေရင်ကမေးတန်းလာလားကျွန်တော်တို့တူလည်းရင်တစ်ဖွဲ့စီကိုနော်မင်းတို့ပြည်တန်းကိုသေးသေးဆိုလို့ရှိရင်ဘုန်းမတွေအဒီနေရာကစစ်သုံးပန်းတွေကိုစစ်ပုတ်ပေးရနေရာဟောစသဖြင့်မျိုးစုံတော့ရေးတယ်ဗောဗျာဘယ်လိုပဲရေးနေပါစေသူတို့အဲ့ဒီပုံတွေသူတို့ထုတ်မပြရဲဘူးထုတ်မပြရဲဘူးလေနော်သွားကြည့်လိုက်ပါအောင်ခုဆိုလို့ပြည့်နေလာပြီမင်းတို့စစ်တပ်တွေရဲ့လက်အောက်ခံတွေမတားအလောင်းတွေကိုထုတ်လို့တော့မရတဲ့အခြေအနေမျိုးတွေဖြစ်နေပါပြီ။အမစစ်တုံးပန်းတွေရဲ့အလောင်းလုံးဝကြည့်မကောင်းဘူးဗီဒီယိုဖိုင်နဲ့ထွက်လာပါပြီ။ဆိုတော့မင်းနဲ့လူကမင်းနဲ့တော့ပါ။ဆိုတော့ကျွန်တော်ကတော့မင်းတို့မင်းမိပြီ။ဒါပေမဲ့ဒီမှာချက်ပြတော့မရတော့ဘိုးမတွေကိုတန်ကိုသွားပြရမှာဒီဗီဒီယိုဖိုင်ကိုထုတ်မပြရဲဘူး။ထုတ်လည်းမပြရဲဘူး။တို့ရောတည်မနာ။မပြရဲဘူး။မျိုးစုံပေါ်ပြ။ဟုတ်ပါပြီ။ပြောပါ။ရင်းနေတာတွေ့ရတယ်။စတေမလာရှင်းတဲ့တခါကျဲတယ်။တို့ရောလည်းတခါဒီနေ့တခါထပ်ထုတ်ပြန်သေးတယ်ဗျ။တို့ဒီနေ့ကဒီနေ့ကတော့တို့ကစတေမလာ9ရက်နေ့ည9:30မိနစ်30စေချိန်ကားတဲ့တက်မလို့ရဲ့ဂျက်တိုက်လေးနှစ်စီးရတဲ့လာပြီးဘုံကျဲတယ်ဗောဗျဘုံကျဲနေနေရာကမောင်တော်မြို့လင်းမိုင်နာခကနှစ်ဗောဗျာနာခကနှစ်ကိုလာကျဲတယ်တဲ့အဲ့အဲ့ဒီမှာကသူတို့အဲ့မှာထုတ်ပြန်တာကအဲ့ဒီမှာ ARSA ISO မွတ်စလင်လက်နက်ကိုင်အဖွဲ့တွေပြီးရင်လာဒီဘာလဲစစ်ကောင်စီမှာတင်တန်းစစ်ထားတဲ့မွတ်စလင်လက်နက်ကိုင်အဖွဲ့တွေစသဖြင့်ဗောဗျာပြီးသွားရင်ဗာလဲဖက်စစ်အကြမ်းဖက်လက်ကင်ထုတ်တွေတဲ့ဒီတိမှာစစ်တပ်တွေပါတယ်နော်စစ်တပ်တွေအကောင်လုံးပလောင်အများဆုံးပါတယ်အဲ့ဒါကိုလုံးဝမဟုတ်ဘူးမဟုတ်ဘူးဘုံမှာပြီးသူတို့ရဲ့လေ့ကျင့်တဲ့သတင်းပေးတွေတဲ့ပြီးသွားရင်ဗာလဲ ULAA အဖွဲ့စည်းနဲ့ဒီချခိုက်အမျိုးသားတော်လှန်ကိုအနှောက်အယှက်ပေးပြီးတော့ဖြည့်ဆည်းရစ조사အားထုတ်သူတွေကိုဖမ်းဆီးထားတယ်တဲ့ပြီးရင်ကျွန်တော် AFP နဲ့ဆက်ဆက်တဲ့သူတွေတဲ့အဲ့ဒီလူတွေဖမ်းဆီးထားတဲ့နေရာပါတဲ့ဒါပြောတယ်အဲ့မှာတက်ကဘုံချက်လိုက်တာလေးနှစ်စီးနဲ့ဘုံချက်လိုက်တယ်အားလုံးလူ90တေသွားတယ်နော်90နေရာမှာပဲပွဲချင်းပြီးတေသွားတယ်တေးသွားတယ်အဲ့တော့ဒီမှာလဲတခါအ
တက်ပြီးတော့လိမ်မြန်တာပဲအေးရဒီသူတို့လိမ်မလိမ်တော့မသိဘူးအဲ့မှာဗီဒီယိုဖန်တော့ကြည့်ပါအောင်ခုထွက်လာပြီဘိုးမတွေရဲ့ဘလူးရဲ့ဘိုးမတွေကခုဆိုဗီဒီယိုဖန်ထွက်လာပြီကြည့်ပြီးတဲ့နောက်မှာဘလူးတွေပြင်ပြီးတော့ဖောင်းအောင်မလဲဘလူးတွေပြင်ပြီးတော့ဟောင်းအောင်မလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့ဆောင်းကြည့်ရမှာဖြစ်ပါတယ်ဒီရာကဗီဒီယိုမှာမြင်သေးလို့နေပါဒီကောင်ဘိုးမမဟောင်နိုင်သေးဘူးသူတို့ဖွဲ့တယ်ဂျကိုင်းလည်းတခါခွဲသူတို့ရဲ့တက်ဖွဲ့ဝင်တယ်တေးတာမဟုတ်ဘူးဗျာအခြားသူတွေတေးတာဟုတ်တယ်သူတို့ကကြည့်ပါတယ်ဘလူးပဲဖြစ်ဖြစ်တေးကြတာကတက်မတော်ကကျွန်တော်ရှင်းရရှင်းပြသလိုပဲလင်းနဲ့ဘုံကျတဲ့ဆိုတာကအချိန်ကြီးသတင်းတွေထောက်လန်းနေကျွန်တော်အချက်လက်တွေဘောင်းဆောင်ရှုတော့ဘောင်းဆောင်သတင်းတွေထောက်လန်းပြီးသွားမှာကျဲတာအော်အဲ့လိုကြီးမှာမင်းတို့စစ်တပ်တွေချင်းချင်းတင်နေကြတာမဟုတ်လားဟမ်ဘုံမာတွေမင်းတို့ပြောလိုက်မှာရန်ကိုတိကျသီးတော့နော်မင်းတို့ပြောသလိုဆိုလို့ရှိရင်ကျွန်တော်တော်လိုင်းရေးတဖို့တွေကိုလုံးဝမရှိတော့မှာချင်းနေကူမျိုးနော်အခုချင်းချင်းမင်းတို့စကန်းကအကောင်လုံးရနေရမဲ့ချင်းနေမျိုးနော်ကြာကြောင်းမရှိဘူးအဲပါးကြာကြောင်းမရှိဘူးအဲ့တော့စစ်ပွဲကြောက်တယ်တေးတော့ဗျာအေဖို့ဝင်50 50တေးတာသူတို့ရဲ့เออพ่นหวานดีเด้เออพ่นหวานดีเด้โซเซ่ทุบเปลี่ยนน่ะตรุทุบเปลี่ยนน่ะไปลูกยาว50จ่อ50จ่อโลยี้ท่าเด้50เนี่ยบะลောက်จ่อเลยสว่าจรเรา50จ่อเนี่ยมาไปปวยจิมีเตยเด้80นี้ป้าหรอชื่อดันยายาเนี่ยลูกเนี่ยเนาะ73บั้นดิเตยเด้อลูกเนาะดันยายาไปยามั้ยไปยามั้ยดิโลမျိုးเว้ยส่อเนี่ยมาอือแล้วชื่อสิตับมาหรออาเป้ดิမျိုးก็เมนโนอัจฉินๆปิดตัดอ่ะกูอาเป้เสร็จด้วยสว่าခေါအောင်နေတဲ့နေရာလက်ရှိတက်မတော်ကနေပြီးတော့လေးချောင်းဘုံချုပ်မှုတော့ချောက်လောက်လာတယ်။တော့ချောက်လောက်လာတယ်။အဲ့တော့တချို့ကြီးကလည်းဘာလုံးမဲ့ဆိုတော့အကုန်စတင်မလာ3ရက်နေမှာတောင်ကြီးဖြစ်စီမှာတခါလေးပြောထားပြီလား။ချဲကျတဲ့ရှင်ချဲမယ်ပြော။ကိုယ်နိုင်ငံကိုယ်ချုပ်ကြဘိုင်းနေနေချဲနေနေချဲလို့ရတယ်ပြော။စစ်သွေးကြွားတွေအချမ်းမတမားလို့တတ်မှတ်ထားတဲ့မြည်သိနေအောင်ဆိုချဲလို့ရတယ်။ဘုံမှဘလို့ထိရုပ်မှာစက်တက်ရှိနေတယ်ဆိုတော့သူတို့မျက်မှာမျက်နှာထဲမှာပေါ်တယ်နော်။ကြောင်တေးကြလေကြောင်ကိုနိုင်ငံရိုးပုံနဲ့ကိုနိုင်ငံထဲမှာရှိတဲ့စစ်သွေးကြွားတွေကျဲတာဗျာဘာဖြစ်လဲကျဲရမှာဗျာလက်ရှိဒီတက်မတော်ရဲ့လေချောင်းတိုက်ခိုက်မှုတွေကလေချောင်းရှင်းလင်းမှုတွေကတော်တော်လေးကိုတိကျပြတ်သားမှုတွေတော်တော်လေးတွေ့ရတယ်အဲ့တော့ဒီရက်တရဟုတ်တယ်ရန်ကိုတိကျတယ်နော်မင်းတို့စစ်တုံးပန်းတွေဖမ်းထားတဲ့နေရာကိုကောင်းကောင်းကိုပြစ်ထက်လိုက်တယ်နော်ဒေးတွေတော့မနေဘူးတော်လေးမှိုက်တယ်ဟောပြီးခဲ့ရက်ကဆိုကြလာရှိုးလာရှိုးရှမ်းမြောက်ရှမ်းမြောက်လာရှိုးကေးပြီးတယ်တောက်ချောက်ကိုရန်နေတယ်တောက်ချောက်ကိုရန်နေတယ်တော့လာလိုက်မယ်အချမ်းမတမားအိမ်မဆိုးတွေမှတ်တယ်ဘာလို့အောင်ပြီးတော့ပုံကောင်းကင်ကြီးပဲပြက်လက်လက်ပြီးအိမ်ရမှာလားအဲကျွန်တော်တို့အဝေးစီးကိုဝင်ရမှောက်ပြီးအိမ်ရမှာလားအဲ့လိုလေရွေးချက်တာမရှိဘူးပြန်တယ်တော့ဒီလိုမျိုးကိုကျွန်တော်ကနေ့စဉ်ကိုချင်းချောင်းနေရမှာဒီလိုမျိုးကျွန်တော်တို့တဏှာပြီးတဏှာချင်းချောင်းနေရမှာအဲ့လိုချင်းချောင်းပြီးဆိုဒီအချမ်းမတမားတွေကညာတိုင်းသူတို့တွေးပြတ်သွားပြီသူတို့လက်ရှိသူတွေးပြတ်နေပြီလက်ရှိကျွန်တော် MMD စစ်သွေးကြွ MMD တို့ TNL လေးတို့အေအေတို့ KI တို့အများကတွေးပြတ်တာဒီလိုမျိုးကိုကျွန်တော်တို့အိမ်နဲ့အားနဲ့ကျဲနေရမှာအဲ့တော့ဒီလိုကျဲတဲ့အခါမှာကျွန်တော်တို့ကတစည်းတည်းမကျဲပါနဲ့အနည်းဆုံးနှစ်စည်းကနေသုံးစည်းကျဲပြီအဲ့တစည်းဆိုအများကျွန်တော်တို့ကလည်းဟိုပြတ်မှတ်လွယ်ရပါဖြစ်နိုင်တာပါဗျာအဲ့တော့လေသုံးစည်းမလွေးဘူးဆိုမလွေးဘူးဆိုဟမ်ကျော်စုနဲ့ဒီပြတ်မှတ်တခုကိုစုံပြီးပြစ်ချလိုက်မယ်ဆိုရင်ခင်ဗျာပြေးစရာနေအောင်မရှိဘူးဘယ်တော့မှလွတ်စရာလည်းအကြောင်းမရှိဘူးအသက်ရှင်စရာအကြောင်းမရှိဘူးရှင်းစရာအကြောင်းအဲ့တော့လေနှစ်စည်းသုံးစည်းကနေနှစ်စည်းသုံးစည်းကျဲပြီပါလို့ပဲကျွန်တော်တို့ကပြောချင်ပါတော့ဒါပြည်သူလူရတောင်းဆိုမှုပဲတော့လက်ရှိတက်ပရိုရဲ့ဒီလေချောင်းရှင်းလင်းမှုနဲ့ပတ်သက်ပြီးတော့ပြည်သူတွေကတော့တော်တော်လေးကိုကျွန်တော်တို့ဒီဝါသအားရနဲ့ကြိုးစုံနေတာတွေ့ရပါတယ်။ကဲဆိုတော့ပြည်သူတွေရဲ့တောင်းဆိုမှုဟုတ်ပြီဟုတ်ပြီဘုံမာတွေမင်းတို့ပြည်သူတွေကပြန်ပါလေဟုတ်ပြီဆိုတော့ဒီဟာဘုံမာတွေဆိုလို့ရှိရင်တော်တော်လေးကိုဝမ်းသာပြောစော်နေကြတာဆိုတော့ဒီဟာကကျွန်တော်ဒီဘုံမာတွေပြောသလိုဆိုလို့ရှိရင်ကျွန်တော်တို့တော်လိုင်းရေးတပုတ်တွေကတနစ်တော်သက်စင်ရမယ့်ခြေနေမျိုးမဟုတ်ဘူးဆိုတော့အခုချင်းတီတော်လိုင်းရေးတပုတ်တွေကမင်းတို့ကိုစကန်တစ်ခုပြီးတစ်ခုသိမ့်ပိုက်တာကဘာလို့လဲတော့မသိဘူးဘုံမာတွေပြောသလိုဆိုလို့ရှိရင်တော့ကျွန်တော်တော်လိုင်းရေးတပုတ်တွေက long walk ကိုကဘာပုံမှာမရှိရမယ့်အခြေနေမျိုးဖြစ်နေပါပြီဟုတ်ပါပြီဆိုတော့ဒီဟာကပြည်သူတွေပဲတတိထားရမယ်ဖြစ်ပါတယ်ဘိုးမတွေကတော့မျိုးမျိုးဝါရဖြစ်မှာဖြစ်ပါတယ်ဆိုတော့ဒီဟာကဒီထက်မှာဆိုလို့ရှိရင်ပြည်သူတွေကအားရစစ်တုံးပန်းတွေအကောင်လုံးတည်နေတာတော့မလုံးဝမတည်ဘူးဆိုပြီးပြောနေတယ်ဆိုတော့အရခတတော်အေကိုအေတွေတည်နေပါတယ်ဆိုပြီးပြောနေတယ်ဆိုတော့အဲ့နောက်မှာအဲ့ကချင်ပြည်နယ်ကတရင်တွေအကြောင်းတွေပြည်သူရတရင်ဘုကိုဆက်ပြီးကျင်းပြပေးကျင်းပါတယ်ဒါကတော့ဒါပန်ဝါဘိုဌာနချုပ်ပေါ့ဗျာပန်ဝါပေါ့ဥစကုံတရင်ဌာနပေါ့ဗျာဥစကုံတရင်ရဲ့ဒါသူရဲ့ဒါတူကလည်းဦးစီးအုပ်ချုပ်နေတဲ့ကချင်ပြည်နယ်အထူးဒေသတက်ပေါ့ဗျာအဲ့တော့အဲ့ဒီအထူးဒေသတက်ကသူဇွန်လ2ရက်နေ့မှာသူထုတ်ပြန်တယ်မိမိတို့ဒေသကိုတိုက်ခိုက်တပ်ဖြတ်ဖြက်စီးရဝင်အောင်တိုက်ခိုက်လာသည် KIA နဲ့ PDF အပေါင်းအများအားယတိပြတ်ချိန်မုံရစစ်မိတ်ပေးရလိုက်ပါသည်ပေါ့ဗျာအဲ့တော့အမိန်ပြလိုက်ရအောင်ဒီနေမြေတော့ဝင်ရောက်လာတဲ့ KIA PDF တို့မင်းတို့တုတ်တင်ပါရဲရဲဆက်ဆက်ဒီကောင်လေးဒီနေမြေတွေရနေပြီးတော့အသေးပဲထွက်မယ်
ဘယ်တော့မှအရှင်းမထွက်အောင်ဆိုတဲ့စစ်မဲ့ရုံစကုံတိုင်းကပေးလိုက်တာပြီးရင်တို့ဒီအကြပ်သမားတွေကိုရှင်းတော့ကနေပိတ်ပြီးတော့ချိန်မုံးကြပါတယ်တို့ဒီလိုမျိုးတွေရေးတော့ဗျာဒီလိုမျိုးတွေဦးစကုံတိုင်းစစ်မဲ့ပေးတယ်ကျွန်တော်ကလည်းအဲ့ဒါနဲ့ပတ်သက်ပြီးတော့တော့မေးချင်တာပါဗျာမေးချင်တော့ရော3,900,400နှစ်ခုရှိကိုကျွန်တော်ဆက်တယ်ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးဒေတာအချင်းကိုကျွန်တော်မေးဖို့ဆက်တာဟုတ်သူကလည်းတိတ်ပြီးတော့မပြောနိုင်ဘူးဗျာသူတိတ်ပြီးတော့ကျွန်တော်ရှင်းမပြနိုင်ဘူးရှင်းမပြသူဟုတ်ကကျွန်တော်ကသူတို့ထုတ်ပြန်တဲ့အကြောင်းတော်မှာရှင်းပြနိုင်တဲ့လူကနော်စစ်မိထုတ်ပြန်ရတယ်လို့ဘုံမလေးမင်းတို့အပေးနေတဲ့လူတွေကဟမ်ဒီဒေတာအချင်းနဲ့ပတ်သက်ပြီးတော့ဘာတွေဖြစ်ပေါ်နေလဲဒါလေးကိုရှင်းပြပေးပါဆိုတော့ဒီလက်ရှိတော့ဂိုင်းတော့ဂိုင်းတယ်ဂိုင်းတော့ဂိုင်းတယ်ဘုံမ400 500နှစ်ခုရှိကဂိုင်းတယ်ဒါပေမဲ့ตัวตีจาเปลี่ยนไม่ชินน่ะเออโหฟ้องไปเลยดีฟ้องไปเลยป่ะเนี่ยเออเราก็เมชินน่ะก็เออตะแกเนาะดีเดต้ามาชื่อได้อู้สกายอู้สกုံเนี่ยออกมาชื่อได้ลูกปกโกเนี่ยเนี่ยแหละล่ะดิมีเดียนี่เนี่ยเปียวโพด้วยท้าตินเนี่ยอะกูอ่ะพ้องเนี่ยมาดิโดตินท้าได้โหแซ่บลูเบ้โหเปียวโหลเปียวมาไม่ถูกโหผีได้ลูกอ่ะแหละเบ้นี่ผีมาแล้วไม่ถูกโหเปียวแล้วไม่เปียวเออตัตติชื่อมาสู้ดิสปีกเกอร์นี่เนี่ยตัตติชื่อเปียวอะกูอ่ะไอ้หล่มบ่เปียวเยอะซะลูกไม่เปียวเยอะซะเออเพราะดาอู้สกုံเนี่ยစစ်မိုင်းနဲ့ပတ်သက်ပြီးတော့ KI ရဲ့ခေါင်းဆောင်ဂွမ်မော်ကလည်းဗာရေးထားလဲဆိုတော့မထုတ်ပြန်တင်တော့စစ်မိုင်းဟာဦးစကုံတင်ရဲ့လောရကအမှန်တယ်သူ့ဒေတာတွေကိုချူးကျော်လာတဲ့ဒီ KI ဘီရဲ့လို့တုတ်တင်ပါလို့စစ်မိုင်းပြတာအဲဒါကိုအဲ့ဒီရဲ့စစ်မိုင်းကိုဒီဂွမ်မော်ကမထုတ်ပြန်တင်တော့စစ်မိုင်းတော့အဲ့လိုမျိုးသူ့ရဲ့ဒီ Facebook မှာရေးထားတယ်ဗျာအဲ့ဒါဆိုရင်ကျွန်တော်ကဗာလဲဒီဒီ KI ရဲ့ဖွဲ့ကြီးကစစ်သွေးကြော့ဖွဲ့ကြီးကကချင်ပြည်နယ်အထူးဒေတာတက်တော့ဝင်လာရင်ဦးစကုံတင်ရဲ့ဖွဲ့ကလက်နက်ချမှာလားမင်းတို့ကမထုတ်ပြန်တင်တော့စစ်မင်းဆိုတာကအခုကျွန်တော်တို့ KNA ကောင်းဆောင်ကပြောတယ်ဆိုတာကမင်းတို့ဘာလဲအခုနမေးတယ်အကြောင်းအရာကိုမေးတာတော့မှမဖြေနိုင်တဲ့လူတွေကမထုတ်ပြန်တင်တော့စစ်မင်းပဲဖြစ်ရမှာပေါ့နော်အကြောင်းအရာကိုထုတ်ပြန်တာကိုထုတ်ပြန်ပြီးပြီနော်အကြောင်းအရာကိုဖြေနိုင်ရမှာမင်းတို့မေးတော့မဖြေနိုင်ဘူးအဲ့ဒါအကြောင်းမလို့ KNA ကောင်းဆောင်ကမထုတ်ပြန်တင်တော့စစ်မင်းဆိုလို့ပြောနေတာနော်ဘောမာရေဒါကိုမင်းတို့ကပြင်ကောက်ပြီးအော်နေကြတာဟေးတနာပါလေဘာလို့အမကြောက်ပြနေရမလားဘာလို့အမလဲအဲ့တော့ဂွမ်မော့ကျွန်တော်မေးချင်ဘာလို့အမလက်နဲ့ချရမလားကရယ်လက်နဲ့ချလိုက်အကုန်ချလိုက်ဘာလို့အမလဲဟေးလက်နဲ့ချရအောင်ဘာလို့အမလဲဂွမ်မော့မေးချင်တာပါဗျာနောက်တဲ့ဒီညမှာထပ်ပြောချင်တာကအဲ့တော့ဒီအဖွဲ့ကြီးတွေအနေနဲ့လဲဥစုကုံတွေရဲ့ကချင်အထုဒေသတစ်အနေနဲ့လဲမီဒီယာတွေနဲ့ဆက်သွယ်လို့ရဆက်သွယ်တဲ့အခါမှာပြောရေးဆိုခွင့်ရှိတဲ့စပီကာတွေခန့်ထားပြီပါအခုကအချက်လက်မေးပဲသူ့မေးလို့မေးရမှမလဲမသိဘူးဘာမှမသိဘူး။ဟိုဒီဖုန်းတော့ကိုင်းတယ်။ဘာပြောလို့ပြောမှလည်းမသိဘူး။အဲကျွန်တော်ကိုယ်တိုင်ကြုံရတာ။အဲတော့တဆက်ဆက်တဲ့ဥစုကုံနေနေနဲ့လည်းမီဒီယာတွေနေနဲ့ကို့ဒေတာဖြစ်တဲ့အောင်လူသိအောင်လုပ်ဖို့လိုတယ်။ခံလက်ခံရတယ်ပြန်လဲပြောလို့မရအောင်ဆိုတာကြီးမလောက်တော့။အဲတော့ဒီအဲ့ဒါအကြောင်းမလို့အာကျွန်တော်တို့တော်လိုင်းတက်ဖို့တဲ့ KNA ခေါင်းဆောင်ကမထုတ်ပြန်သေးတော့စစ်မင်းလို့ပြောတာဘုံမရဲ့နားမလည်ဘူးလား။ဟမ်ဒါတော့ကျွန်တော်တို့လက်ရှိတက္ကီယန် KNA ကိုတောက်တင်ဖို့တဲ့ဥစုကုံနေရဲ့အဖွဲ့ရတယ်ဥစုကုံနေရလည်းပြောတာသူအဖွဲ့တွေကိုဒါစစ်မင်းပြလိုက်တဲ့အနေထားပါတင်းဘောဆက်ပြီးတင်ပြပေးချင်ပါလေဒါကတော့ဒီကနေ့မနက်10:00နာရီကဒါမန္တလေးမြို့ခြိုင်မသာတိမှာရှိတဲ့ချောင်းချောင်းပေါ့ဗျာချောင်းချောင်းရွှေတိုင်းပိုင်းချင်းရွှေတိုင်းပိုင်းချင်းရွှေတွေလည်းတပြားတိုက်ခန်းရတယ်ရွှေပိတာညာဆယ်ပိတာကျက်သိန်းရကျွန်တော်တို့ကျက်သိန်းရ3,000နဲ့3,800နဲ့3,000ကျားမှာရှိတယ်လို့ပြောတယ်အဲ့တော့သူကသူ့ရဲ့နေရင်ကနေပြီးတော့ဆိုင်ဘုံဘုဆိုင်ဘုံဘုတော့အသွားအဲ့တော့အိန္ဒိယနေပြီးအထွက်အဲ့မှာဟိုပီအဲ့မှာစစ်သွေးကြွားတွေကပီဒီအေကဓမ္မလာတိုက်ွာဟမ်ဗီဒီယိုတွေကဓမ္မလာတောက်တော့ဟုတ်လားဘုံမကျော်စုမင်းတို့ပြောတော့ဗါလဲအရန်ကိုလောင်ချောင်းနေပါတယ်မန္တလေးမြို့ကိုကျွန်တော်တော်လိုင်းတက်ဖို့တယ်အာဗါလဲဘီသူစစ်တွေကအကောင်လုံးကိုစီကန်တိကျနေပါတယ်လောင်ချောင်းရင်းတင်းကျနေပါဆိုရင်ပြောနေတဲ့ဟာကကျွန်တော်တော်လိုင်းတက်ဖို့တယ်ကအဲ့ဒီထင်ကိုဝင်ပြီးမှမြို့ထဲကိုဓမ္မတက်ရတဲ့ချိန်တွေလည်းဖြစ်နေလားဟမ်ဘုံမလည်းဘလို့ဘဝရဖြစ်ရင်တော့မကောက်ကောင်းဖြစ်တာမဟုတ်ဘူးနော်အတီလင်းကိုကျွန်တော်တို့ကိုလွှဲချနေတာနော်ဒီဟာတရင်အတိကျကိုမထွက်သေးဘူးပါသွားတယ်ဘီသူစစ်တွေလောက်တာနေမှာဒီကောင်ကဆွဲပစ်လာရင်ဆယ်ပစ်တာဟောလာတိုက်တဲ့ဖွဲ့ကကျွန်တော်တို့မှာ AD ဘာနဲ့လာတိုက်တယ် AD ဘာနဲ့လာတိုက်တယ်လာတိုက်ပြီးတော့ဒါသူတို့မှာလက်ထက်မှာတော့ CD2 မှာလက်ထက်မှာပြင်စတိုတွေတွေ့ရတယ်ဟောတိုက်တယ်တိုက်ပြီးတော့ကောက်ပေါ် AD ဘာနဲ့ကိုယူသွားတယ်ယူရတော့ထွက်ပြေးတယ်ထွက်ပြေးတယ်အဲ့လိုအခြေအနေရှိတယ်အဲ့တော့မန်လေးမှာတော်တော်လေးဆိုးတယ်ဟောမန်လေးမှာကကျွန်တော်တို့ဒါရွှေဆိုင်နေဓမြတိုက်ခိုင်တာတော်တော်များတယ်ဗျာဟိုဆက်တန်းတို့ပေါ်ဦးတို့အောင်တို့เนาะအဲ့ရွှေဆိုင်တွေလည်းဓမြတိုက်ခိုင်တဲ့အခြေအနေတွေရှိတယ်ဟောမန်လေးမှာတော့တော်လေးဆိုးတယ်ပေါ့ဗျာအဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်သိရတာကဒီကနေ့ညနေပိုင်းမှာဒီရွှေဆိုင်ပေါ့6,600ရွှေဆိုင်ပိုင်ရှိရွှေဆိုင်ဟောဗျာရွှေဆိုင်ဟောဒီဓမြတိုက်တဲ့အဖွဲ့တော်တော့ဒါတို့မျိုးတစ်ဖွဲ့ဝင်တွေကဖမ်းဆီးနိုင်တယ်လို့သိရတယ်အခြေအနေကတော့ကျွန်တော်တို့
ထူးတဲ့ခါမှာဒီအချိန်နဲ့ပတ်သက်ပြီးတော့ဆက်ပြီးတင်ပြပါမယ်။ဘာလို့လုံးဝအတိအကျကိုမသိပေးနဲ့ငါတို့ကိုလာလာလို့ချနေတယ်ဘုံမကြီးရောအာကျော်ပဆိုးရဲ့ဟမ်နော်တော်လိုင်းတဖို့တကတိုက်နေတာမဟုတ်ဘူးနော်အကျောင်းရကိုသိချင်မသိသေးဘူးဒါတော့မှ PDF တွေကလောက်တာတဲ့ဓမြတိုက်နေတာတဲ့ဘုံမတွေနော်ဝါရဖြတ်နိုင်တယ်အဲ့လိုဖြတ်နေကြတာနော်ဆိုတော့ဒီဟာကဘုံမတွေဘလူတွေဝါရဖြတ်နေဆိုတော့မင်းစေချင်းတို့တရားကိုပြင်ပြီးတော့ပြောပြနေတာဖြစ်ပါတယ်ကျွန်တော်တော်လိုင်းရတက်ဖွဲ့တွေကလောက်နေပါတယ်တဲ့ဆိုတော့ဒီဟာကလည်းသူတို့ပြင်ပြီးပြောမှာတောမန္တလေးမြို့ကိုလောင်ချောင်ရအတင်းကျက်ကိုလောက်နေပါတယ်ဘီသူစစ်တွေနဲ့နော်လောင်ချောင်ရတက်တွေစစ်တက်တွေနဲ့အကောင်လုံးကိုဒီမန္တလေးမြို့ကိုအတင်းကျက်ကိုလောက်နေပါတယ်ဆိုတော့ကြားတဲ့ကကျွန်တော်တော်လိုင်းရတက်ဖွဲ့တွေကဝမ်ပြီးမှမြို့ထဲကိုဓမြတိုက်ရအောင်ပါလားဟမ်အဲ့ဆိုရင်ဒီဟာဒီမှာအမှန်တကယ်ဆိုလို့ရှိရင်အဲ့ဒီမြို့ထဲမှာကပီတုစစ်တွေစစ်တပ်တွေလောင်ချောင်ရဲကိုတော်တော်လေးကိုတင်းကျတဲ့နေရနော်ဖြစ်နိုင်တယ်ဆိုလို့ရှိရင်သူတို့အဖွဲ့ထဲကစစ်တပ်တွေဖွဲ့ထဲကပဲဖြစ်မှာပဲ။ဟိုးတနေ့ကလည်းဗာလဲအာဆက်အရာရှိရဲ့တပည့်တွေကဓမြတ်တက်နေတဲ့အချိန်ဒီမြို့တွေဖြစ်နေတယ်ပေါ့နော်စမန္တလေးမြို့မှာအဲ့လိုမြို့အချိန်ဒီမြို့ဖြစ်ဖို့တယ်ဆိုတော့ဒီဟာကစစ်တပ်တွေအတန်းဝန်းကဒါမှမဟုတ်ရင်ပီတုစစ်တွေလာဒါပြုတ်ဒါပဲဖြစ်နေတယ်ဆိုတော့ဒီဟာကအကျန်ကိုတော့ချွန်းတင်းမြတ်တဲ့အချိန်မှာအဲ့လိုမျိုးဓမြတက်ခံရတယ်ဆိုတော့ကျွန်တော်တို့တော်လိုင်းတက်ဖို့ကိုလာလွေးချနေတယ်ဒီကောင်ကနော်ဆိုတော့ဒီနေ့ဗီဒီယိုကဒီလိုနဲ့ပဲဆောင်တဲ့မယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအမေရန်ချစ်ရှုအားပေးနေကြတဲ့လူတွေကိုအားလုံးကိုကြိုတင်ပါတယ်နောက်ဗီဒီယိုမှာတရင်ထူးတရင်ကောင်းနဲ့ပြန်ပြီးတော့လာကြအောင်နော်